မင်္ဂလာပါမြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့တော့ပင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့ရခိုင်တပ်အေရဲ့စီအူစီကျောက်ကစစ်ကောင်စီတိုင်းမှုကိုအယုံလာမနောက်တဲ့ဆိုပြီးတွစ်တာကသတင်းတီးပေးရတဲ့သတင်းစစ်ကောင်စီဥက္ကဋ္ဌရဲ့ညီငယ်ရင်းဆိုင်းယားဖိတ်ခေါ်မှုနဲ့ဆက်လင်းပြီးအပြစ်ရဖွဲ့များအထူးစီဝေးတည်းပြုတ်လုံနေတယ်ဆိုတဲ့သတင်းယနေ့နဲ့နှစ်ပိုင်းပြည်တွင်းရှိသေး၁320 ठी ပြင်းဈေးဆော့ဖွင့်နေတဲ့ဆိုတဲ့ မေဂန်တမနာကရောဂျေးဘိုင်ဒန်အမေများနေမှာဆလိုဗက်ကီးယားရှိယူကရိန်းဒုက္ခသည်များကိုတွားရောက်တွိတ်ဆုံမယ်ဆိုတဲ့တင်အမေရိကန်နိုင်ငံနျူးမက်ဂက်စီကိုပြည်내မှာအကြီးမားဆုံးတော်မီလောင်ကျွမ်းမှုများဖြစ်ပွားနေတာကြောင့်ဘေးကင်းရာထွက်ခွာကြရန်ညွှန်ကြားထားပေမဲ့ထောင်နဲ့ချီတဲ့ဒေသခံများကထွက်ခွာရန်ညှင်းဆို့နေရတဲ့ဆွဲတဲ့ပဲဖြစ်ပါတယ် ရမောဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တိတော့ကတော့ရခိုင်တပ်အေရဲ့စေဦးစီးချုပ်ကစစ်ကောင်စီတိုင်းမှုကိုအယုံလာမနောက်နဲ့ဆိုပြီးတွစ်တာကတဆင့်သတိပေးတယ်ဆိုတဲ့တဲ့ကိုတင်ဆက်ပေးကြပါရစေ။ရခိုင်တပ်အေရဲ့စေဦးစီးချုပ်ဗိုလ်ချုပ်ထွန်းမြိုင်ကစစ်ကောင်စီရဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်ထင်လက်ဦးကိုသတိပေးပြောဆိုမှုပြုလုပ်ခဲ့တယ်လို့သတင်းဖော်ပြချက်တွေကသိရပါပါတယ်။အေစေဦးစီးချုပ်ဗိုလ်ချုပ်ထွန်းမြိုင်ကစစ်ကောင်စီရဲ့တိုင်းမှုဗိုလ်ချုပ်ထင်လက်ဦးကိုယနေ့နဲ့နောက်ပိုင်းကလူမှုကွန်ရက်တစ်ခုဖြစ်တဲ့တွစ်တာစာမျက်နှာကတဆင့် သတိပေးပြောဆိုမှုပြုလုပ်ခဲ့တာဖြစ်ပါတဲ့သူသတိပေးပြောဆိုမှုမှာထင်လက်ဦးတိတ်ရှောင်မလုံနဲ့အယုံနောက်နေပြီးဉာဏ်ဉာဏ်ရေးဗာညာတောက်ကျိုက်ဆိုင်နေမှာမဟုတ်ဘူးမိနေတဲ့နေရာတက်ကြိတ်ပလိုက်မှာနော်လို့အေစီဦးစီကျိုးဘူကျိုးထွမြနိုင်ကយေတာထားပါရဲစစ်ကောင်စီဘက်ကရခိုင်ပြည်နယ်အတွင်းစစ်အင်အားလူအင်အားလက်နက်အင်အားနဲ့ရိုက်ခတ်ဖြစ်တည်မှုတွေကိုဇက်တိုက်လွတ်ဆောင်လာနေကအာရခပြည်သူများအနေနဲ့နိုင်ငံရေးသီစီရေးသီမပေါ်ကြရန်ပြီးခဲ့တဲ့လားကအေကပြောဆိုထားပါတဲ့ လာတုစစ်ကောင်စီရဲ့ညဉ့်ဉျာဉ်ဖိတ်ခေါ်မှုကိုလည်းညီတော်မဟာမိတ်များနဲ့ဆွေးနွေးတိုင်ပင်သွားမယ်လို့အေအေကပြောဆိုထားတာကယခုအချိန်ထိတစုံတရာထုတ်ပြန်ပြောကြားခြင်းမျိုးမရှိသေးတာလည်းဖြစ်ပါရယ်စစ်ကောင်စီဩဂ္ဂဒါရဲ့ညဉ့်ဉျာဉ်ဆံရဖိတ်ခေါ်မှုနဲ့ဆက်လင်းပြီးအပြည့်အဝဖွဲ့များအထူးစီဝေတီရဲ့ပြုတ်လုံနေတဲ့ဆက်တိုင်ကိုတင်ဆက်ပေးကြပါရယ်စစ်ကောင်စီဩဂ္ဂဒါရဲ့ညဉ့်ဉျာဉ်ဆံရဖိတ်ခေါ်မှုကိစ္စရပ်ပေါ်အပြည့်အဝတိုင်းတာလက္ခဏာကန်ဖွဲ့များရဲ့ကြီးငြင်းလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPST က အထူးစီးဝေးတရခေါ်ယူခြင်းပပြုလုပ်လျက်ရှိတယ်လို့သိရပါတယ်။အစိုးရပြည့်ရဖွဲ့များရဲ့ညဉ့်ဉိုင်းလုံငန်းစီဥဆောင်ဖွဲ့ PPSD အထူးစီးဝေးကိုယနေ့မေလ6ရက်နေ့နက်နက်ပိုင်းကစတင်ပြီးနှစ်ရက်ကြာကျင်းပပြုလုပ်သွားမှာဖြစ်တယ်လို့တင်းထုတ်ပြန်ထားတာပါ။စစ်ကောင်စီရဲ့ဖိတ်ကေါ်မှုပေါ် PPSD ဖွဲ့ဝင်များ PPSD ပြူပေါင်းဖွဲ့များကအမြင်သဘောထားများဖလှယ်ပြီးသဘောထားများကိုစူးစိကလိုအပ်တဲ့ပြည်စင်မှုများချက်မှတ်နိုင်ရန်အစည်းဝေးခေါ်ယူရခြင်းဖြစ်တယ်လို့ဖွဲ့ကောင်ဆောင်နိုင်အောင်မင်းကဆိုပါရယ်။ စကောစီရဲ့ဖိတ်ခေါ်မှုနဲ့ပတ်သက်ပြီးစတိတ်ဟိုးဒါများကြာမတူ क्वे ပြတဲ့အမြင်သဘောထားတွေရှိနေကနိုင်ငံရေးကြေညာကိုနိုင်ငံရေးနည်းဖြင့်ဖြည့်ဆင်းရမှုကို PPSD ကခိုင်ခိုင်မာမာယက်တည်ထားတယ်လို့သိရပါဗါဒ။ကြီးသည့်ဆွေးနွေးညှိနှိုင်းမှုများမှာဆိုတတ်ဆိုင်သူအားလုံးပါဝင်ရမှာဖြစ်ပြီးပြိပခများရှင်းချနိုင်ရဲနဲ့အတိတ်ဒုက္ခရောက်နေကြတဲ့ပြည်သူတွေကိုကာကွယ်ပေးနိုင်ရဲတဲ့ကြိုးပမ်းနေရမှာဖြစ်တယ်လို့နိုင်အောင်မင်းကထည့်သွင်းပြောဆိုခဲ့ပါဗါဒ။ PPSD 2C ဝိမှာအဖွဲ့အတွင်အခြေလက်ဆွေးနွေးပြီးသဘောထားများကိုသတ်မှတ်ထားသောချိန်တွင်ဆူဆီးဖို့နဲ့ အချာ EOS များနဲ့လေဆက်လက်နှိမ့်လိုက်သွားဖို့ပြေဖြးချမှုပ <"P> ေါ်ပြည်ရင်းပြည်ဘာမှာအမြင်မတူညီသောအင်အားစုများကိုလည်းနားလည်မှုရရှိရေးကြိုးပမ်းသွားဖို့တိုက်တွန်းထားပါတယ်ယနေ့နေ့ပိုင်းပြည်ရင်းရေစေးစက်သိန်း20တိဖြင့်ဈေးဆော့ဖွင့်နယ်ဆွဲတဲ့တင်းကိုတင်ဆက်ပေးကြပါရစေယနေ့မေလ6ရက်နေ့မှာပြည်ရင်းရေစင်းတို့အနေနဲ့အခောက်ရှိတဲ့ကြက်သားကိုငွေကျပ်သိန်း20ဖွင့်ဈေးရှိခဲ့တယ်လို့ရန်ကုန်တိုင်းရေလုံငန်းရှင်များတွင် WGA ရဲ့ထုတ်ပြန်ကြေညာတီးရပါရစေ အစိုးရဈေးနှုန်းမှရှင်မနေတဲ့အနိုင်ငယ်စာစင်းသောဈေးနှုန်းဖြစ်ပြီးရွှေဈေးတက်ကြာခုရက်ပိုင်းမြန်ဆန်ကမေလ5ရက်နေ့က Academy Military တကြက်သားကိုငွေကျပ်30,260ခုအဖွင့်ဈေးရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။မေလ4ရက်နေ့ကကဘာရွှေဈေးအနေနဲ့တောင်းအဆကို10,000ဒေါ်လာရှိရမှာယနေ့မှ1,886ဒေါ်လာသို့အနိုင်ငယ်စင်ခဲ့ပါတယ်။လက်ရှိရွှေဈေးကွက်တွင်ကြံကာလနောက်ပိုင်းမှစတင်ကအယောင်းဝဲအနေအကြောင်းဝမ်ဂျီရီအတင်းကဆိုထားပြီးဈေးကွက်တွင်စိုင်းကြီးတို့မှတတ်မှတ်ဈေးနှုန်းဖြင့် အရောင်မဟုတ်ခြင်းတဲ့အတွက်အရောက်ပြိထားပြီးစိုက်တတ်မှတ်စေဖြင့်အရောက်ဝယ်ပြုလုပ်နေသူများလည်းရှိတယ်လို့ရှိုးဝယ်သူများကပြောပါရဲ။ရန်ကုန်တိုင်းရေလုံငန်းရှင်များအသင်းအနေနဲ့လာမည့်3လဇွန်၊ဇူလိုင်၊ဩဂုတ်လအတွင်းရှစ်ပြက်လက်မှုရှိစေရန်နိုင်ငံခြားမှရွှေ့တင်သွင်းခြင်းဘိုးဘံမှာရွှေ့ရောက်ချပေးခြင်းနဲ့တွဲထွက်များလိုက်စဉ်ဖြင့်24နေသူများကိုဆက်တွေကဖြစ်ကြီးဆောင်ရွက်ပေးနိုင်ရေးစီမံထားတာလည်းဖြစ်ပါရဲ။ တလ비အမေရိကန်တမရခရတော်ဂျေးပိုင်ဒန်အမေများနေမှာ Slovaakia <ans krit> ရှိယူကရိန်းဒုက္ခသည်များကိုတဝရောက်တွေ့ဆုံမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။အမေရိကန်တမရဂျိုးမိုက်ဒန်ရဲ့ဇနီးဂျေးပိုင်ဒန်ဟာလာမယ့်သတင်းပတ်အုံရက်မှာဥရောပရှေ့ပိုင်းတို့ခရီးနှင်မှာဖြစ်ပြီးမိများနေမှာ Slovaakia ရှိယူကရိန်းဒုက္ခသည်များကိုတဝရောက်တွေ့ဆုံမှာဖြစ်ပါတယ်။ဒုက္ခသည်များကိုထောက်ပံ့ကူညီနေတဲ့ဒေသခံ Slovaakia နိုင်ငံသားများလူသားချင်းစာနာရေးအကူအညီပေးရေးလှုပ်ရှားများဒုက္ခသည်များနဲ့တွေ့ဆုံရန်တမရခရတော်ဟာယူကရိန်းရဲ့ထိဆက်နေတဲ့ စလိုပကြီးရနေဆက်ဒေတာများသို့တွားရောက်မှာဖြစ်တယ်လို့အင်ဂျူရောကဆိုပါတယ်။ပူတင်ရဲ့တိုက်ခိုက်မှုကြောင့်သူတို့ရဲ့မိခင်နိုင်ငံကနေမဖြစ်မနေထွက်ပြေးသွားကြရတဲ့ယူကရိန်းမိခင်များနဲ့ကလေးငယ်များကိုသမရကရောကအမေများနေမှာတွားရောက်တွေ့ဆုံမှာဖြစ်တယ်လို့အင်ဂျူရောကပြောပြထပ်ကြရတီးရပါရတယ်။သမရကရောဟာဒင်းဂရီနေမှာကုစီစီမြို့ရှိဒုက္ခသည်စင်တာနဲ့စားသေချောင်းတချောင်းသို့တွားရောက်မှာဖြစ်တယ်လို့ဂရိခရစ်ယာန်ဘာသာရေးခန်းနာတစ်ခုတို့လည်းတက်ရောက်ရန်စီစဉ်ထားပါရ။ ဒီခီးချင်းတွင် slovalkia ရှိဒုက္ခသည်များကိုကူညီပေးထားတဲ့ Biden အစိုးရရဲ့ကူညီပေးမှုများကြောင်းတမနာကတော်ကချီးကျူးပြောဆိုမှာဖြစ်ပြီးခေလွန်နေတဲ့သူများကူညီပေးရေးလှုပ်ရှားများတွဲကျုံနေရတဲ့အခြေအနေများကိုလိမ့်လာမှာဖြစ်တယ်လို့သိရပါတယ်။တမနာကတော်ဟာတာကြန်နီမှာ Romania တို့ရောက်ရှိမှာဖြစ်ပြီးတနည်းလာနေမှာ slovalkia အစိုးရဖွဲ့ဝင်များနဲ့တွေ့ဆုံပြီးနောက် slovalkia ကနေထွက်ခွာมาလဲဖြစ်ပါတယ်။ နေ icate, anyway, ာက်ဆုံးတွင်တော့နေတိုးပေါ်နေတဲ့ American နိုင်ငံ New Magazine ကိုပြည်내မှာအကြီးအမာဆုံး Tommy Longjoint မြောက်ဖြစ်ပေါ်နေရာကြောင့်ဘေးကင်းရာထွက်ခွာကြရယင်းကြားထားပေမဲ့ထောင်ထဲချတဲ့ဒေတာကံများကထွက်ခွာရညှဉ်းဆဲနေတဲ့ဆက်တင်ကိုတင်ဆက်ပေးကြပါတယ်။ American နိုင်ငံမြောက်ပိုင်း New Magazine ကိုပြည်내မှာအကြီးအမာဆုံး Tommy မြားလောင်ကျွမ်းနေပြီးဒေတာကံချိုးစားစီဟာပြက်လက်နေကြစင်မှာပင်ထောင်ထဲချတဲ့ဒေတာကံများကတားဆင်ပြစ်ဆက်ပိုင်ဆိုင်လာခဲ့တဲ့တောင်းတမ်းများပေါ်ကနေရင်ပြကိုကောက်ဝေးရေး ပဲလိုရပြောင်းွှေ့ရန်ညွှန်ဆိုနေကြတယ်လို့အရာရှိများရဲ့ပြောဆိုချက်တွေကတေးရပါတယ်။လူဦးရေ၄၅၀၀ရှိတဲ့ Mora County ဒေတာရဲ့ Bigkinia ပြောင်းွှေ့ရန်သတ်မှတ်ထားတဲ့ဒေတာများရှိဒေတာကန်၆၀ရာဂိုင်နှုန်းဟာနှစ်ပေါင်းယာကြီးတက်တန်းရှိတဲ့စိုက်ပျိုးမွေးမြူရေးဒေတာတွေမှာသိရစမီမီရပဲဆက်လက်နေထိုင်နေကြရတယ်လို့အမေရိကန်အရာရှိများကဆိုပါရတယ်။အဆိုပါဒေတာဟာသူတို့ရဲ့ဘဝရည်ဖြစ်တယ်လို့ဒေတာကန်များကမှတ်ယူထားကြပြီးအထူးသဖြင့်တက်ကြီးရဲဦးများက၎င်းတို့ဒေတာကိုမစွန့်ခွာနိုင်ဘူးလို့ပြောဆိုနေကြပါရတယ်။ စနဖစ်ဒေတာအစီအမျောက်ပဲမိုင်း၄၀ခန့်အကွာရှိတက်တော်မြားဖုံးလွှမ်းနေတဲ့တောင်တန်းများဟာ၁၈ရာစုကစပိန်ကနေပြောင်းရွှေ့လာသူများနဲ့ခြေထန်နေအမေရိကန်လူမျိုးများအခြေချရာဒေတာဖြစ်ပါတဲ့အဆိုပါဒေတာမှာကန်ဒေါ်လာ၁၅၀၀တန်ရှစ်ပြောင်းအိမ်များလည်းရှိပြီးပိုင်ရှင်များမှာအမကန်ထိုက်ရှိထခြင်းမရှိတာကြောင့်လူမှုဖူလုံရေးဆိုင်ရာပြဿနာများနဲ့ရင်ဆိုင်လာရနိုင်တယ်လို့ရရှိများကဆိုပါရဲ ဒေတာဆိုင်ရာရရှိများကတော်မီလောင်ကျွမ်းမှုများပုံမဆိုးရွားလာမှဖြစ်ကြောင့်ခံမှန်းထားစဉ်လူနေအိမ်များသို့အစာစာပြားနှင့်မိစက်များပေးပို့ကူညီနေကြပါရဲ။အောက်ဆီဂျင်အုံပြူနေရသူတွေလျှက်ရစက်မီမှရှိပဲနေနေရကြောင်းနဲ့အစာစာနဲ့ရေပြတ်လတ်သူများရှိတယ်လို့ကြပ်တိထားကြောင်းဒေတာကန်ရရှိများကပြောကြားထားတာလည်းဖြစ်ပါရဲ။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနှစ်တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကိုတနှစ်လာနေမှတောက်ကြနေသည့်ညပိုင်း9နိုင်ခွဲချိန်မှတင်ဆက်ပေးနေပါရဲ။ကျေးဇူးတင်ပါတယ်